ကျေးဇူးတော်ရှင်ဧကမဟာပန္တိတာမောဂုတ်ဆရာတော်ဖုရားဟောကြားတော်မူသောသစ္စာလေးပါးတရားတော်နှင့်ဝိပဿနာလုပ်ငန်းစဉ်ပြန်ပွားရေးအတွက်2002ခုနှစ်မှစ၍အမေရိကန်နိုင်ငံကယ်လီဖိုးနီးယားပြည်နယ်ဖရီမောင့်မြို့ရှိထေရဝါဒကပ္ပယကာရကအဖွဲ့သည်ဤတရားများကိုအတန်ပူမူကောင်းမွန်ပြင်ဆင်ပြီး MP3 သို့ပြောင်း၍ဓမ္မဒါနပြုပါသည်ကျေးဇူးတော်ရှင်ဧကမဟာပန္နိတမောဟုတ်ဆရာတော်ဖျားကြီးအမရပူရမြို့မင်္ဂလာရိပ်တာဓမ္မယုံကြီးဘော်တွင်15ရက်2လ55ခုနှစ်၌ဟောကြားဆုံးမတော်မူအပ်သောဝတ္တကာရပုံနာနှင့်ရှင်အာနန္ဒာအမေဖြေတရားတော်ဒါကြောင့်ဒီကားပြင်နေပါလားပါလားပါဗျာဒါပြင်နေတဲ့ဆိုတော့ရေးမိဗလားပါပါဗျာအင်းဒါပြင်ခဏကမဲလိုက်တဲ့အခါဒုက္ခသောသာနာသောပတ်သာသောသမာဓိဟောဒီပါပါအင်းဒုက္ခတွေတွေ့တယ်ဆိုလို့ရှိရင်လည်းသိတယ်ဒုက္ခလေးရလို့ရှုနိုင်တယ်ဆိုလို့ရှိရင်လည်းအင်းသမာဓိကတော့ဖြစ်ပြီပါပါဒါတော့ဝိပဿနာသမာဓိပါပါဗျာသိမလားဝိပဿနာသမာဓိမေဃသမารိတိကမနေကပြောတဲ့အတိုင်းဒုက္ခဒုက္ခလေးကြီးကြီးတာဒုက္ခရှာမလို့ဒုက္ခဆုံးကြီးတွေ့နေတယ်ဒုက္ခမရှိရကြီးတွေ့နေတယ်ဒုက္ခဆုံးတာကြီးတွေ့နေတယ်ဆိုတော့မေဃသမารိတိဟုတ်ပါလားအဲ့ဒီလည်းသိတဲ့ပုဂ္ဂိုလ်မှသာတယ်တရားဓမ္မတော့မေဃသမารိတိအစ်စ်ဖြစ်သောကြောင့်အဲ့ဒီရောက်အောင်ဖြင့်ဘုန်းကြီးတရားဓမ္မတွေကြိုးစားရမယ်သာသနာရင်းကြုံတာနဲ့တူအောင်ပြပါဗျာဟုတ်လားသာသနာရင်းကြုံတာနဲ့တူအောင်ဆိုတော့ပြန်ဒုက္ခဆုံးပြီတောင်ရှိရလိမ့်မယ်မှန်ပါဗျာရှင်းမလားပြပါဗျာသာသနာရင်းကြုံတယ်ဆရာတော်သမားတော်ကြုံတယ်ခင်ဗျားတို့စုတောင်းစုံတယ်မှန်ပါဟုတ်လားလူဘွားရပါလေသရတရားနဲ့ပြည့်စုံပါလို့ကြီးဟုတ်လားကလျာဏမိတ်္တဆိုတဲ့ဆရာကောင်းနဲ့တွေ့တွေ့ဆုံရပါလိမ့်လို့ခင်ဗျားတို့ဘက်ကဆူတောင်းတော့ခုခင်ဗျားတို့ပါတယ်မှန်ပါဗျာအဲ့ဒီဆူတောင်းလေအစုံနဲ့သာသနာ့ရန်ကြုံတဲ့တရားကိုသိရမှသာလေဒကာရမတို့ရေကိစ္စပြီးတယ်ဆိုတာမှတ်မိကြမှန်ပါဗျာအဲ့တော့ဒကာရမတွေဘက်ကဆူတောင်းကလူဘဝရခြင်းတရားနာလေတဲ့သရသံပတိနဲ့ပြည့်စုံခြင်းပေါ်ရပါပါဗျာ။ဘောကြပါပါဗျာ။အဲဒီလေတရားနာတဲ့သရသံပတိနဲ့ပြည့်စုံခြင်းဆိုတော့လူဘဝရခြင်းတရားနာတဲ့သရသံပတိနဲ့ပြည့်စုံခြင်းဟုတ်ပါလား။ကလျာဏမိတ်္တဆိုတော့သူတော်ကောင်းနဲ့ပေါင်းသင်းရခြင်းဒါသူတော်ဝတ်ပါပဲနဲ့ခင်ဗျားတို့ဒီလိုမတွေ့နဲ့။ဟုတ်ပါဗျာ။ဟုတ်ပါလား။အဲ့တော့ကိုယ်တောင်းလာတဲ့သူဒီနေရာစုံတဲ့အခါကြလို့ရှိရင်ဖြင့်ကလျာဏမိတ်္တဆရာကောင်းနဲ့တွေ့နေပြီ။မှန်ပါ။ခင်ဗျားတို့ကဗာလိလိုတော့သရုံးနဲ့မေးတော့ကိုဟောကြားညွှန်ပြသုံးပါတဲ့အတိုင်းဘုရားတာဝန်ဆရာတာဝန်ပုံပြီးဒီကလာခင်ဗျားတို့တာဝန်ရှိသလောက်ကိုကျင့်ကြံကြိုးကုန်အားထုတ်ကြမယ်ဆိုလို့ရှိရင်ဖြင့်ဒကာစင်ကြီးဒီဘဝသိစပ်ပြီ။မှန်ပါပါဗျာ။ဟုတ်ပါလား။မှန်ပါ။ဒီဘဝသိစပ်ပြီးနိုင်တဲ့ချိန်လေးဒကာရမတွေရှိတာအမှန်ပဲ။အဲ့ဒါလေးကိုပြန်လွယ်သုံးစားချိန်နေနဲ့အလကားမသွားလိုက်ပါနဲ့ဆိုတာသတိကလည်းနေတိုင်းပေးရမပေးရင်လည်းကိုတော့မရဘူးတော့သတိကလည်းပေးရတယ်ဓမ္မတို့သတိမပေးလို့ရှင်လည်းခင်ဗျားတို့ကတဲပြော့တယ်တဲပေါ့တယ်ဟုတ်လားအရေးမတရားမှအရေးစိုက်တယ်ဆိုတာလေးကတဲများတယ်ဒါနဲ့ဓမ္မတော်အသီးသုံးမျိုးရှိရမလားပြပါဗျာအဲဒါဖြင့်ဝေဒနာသိမှုဆိုတဲ့ဉာဏ်တစ်မျိုးပြပါဗျာဒုက္ခပြမှုပြဒုက္ခသိမှုဆိုတဲ့ဉာဏ်ကတစ်မျိုးပြပါဗျာဒုက္ခပြဒုက္ခအဆုံးသိမှုဆိုတဲ့ဉာဏ်ကပြပါဗျာအဲဒါဒီကားလို့ဆိုရင်ဖြင့်ဉာဏ်တော့ဉာဏ်ကြီးပဲပြပါဗျာဒါတော့အနုအယံအထက်กว่าတော့ရှင်းပါဗျာအနုအယံထက်တော့မကွာဘူးလားအေးဒီလိုကွာသွားတယ်လို့တရားဓမ္မတွေကမှတ်လိုက်ပါဦးဘုရားညကြကြရှင်းပါဗျာအေးဒီတိုင်းမှတ်ကြပါဒါတော့ဒီကဲ့သို့သာသနာ့ရင်းကြုံပြီးဒီကလာကိုယ့်ကိုယ်ကိုမိစ္ဆာဒိဋ္ဌိရှင်းနေတာမသိတာပြောပါဦးမယ်ရှင်းပါဗျာအခုတော့ပြန်
ဝေဒနာဥပ္ပေဒဂါရမတွေကဒုက္ခပဲလို့ရှုနိုင်တော့သမာဓိကြီးဖြစ်တယ်လို့ဘုရားကမဟုတ်ဘူးဟုတ်ပါဘူးဟုတ်တယ်အဲ့ဒီဒဂါရမတွေကဒါကဒီဝေဒနာတွေကတွေ့တွေ့နေတယ်ဆန်းလိုက်တာဆန်းလိုက်တာကျုပ်ကျုပ်ပြန်အမှန်တမ်းဆန်းတာပဲကျုပ်ဆန်းတော့လို့သူများတော့ပြန်ဆန်းကြမှာဆန်းကြမှာကျုပ်ပြန်သိချမ်းတာပဲဒီမှာအဲဒုက္ခဝေဒနာကျုပ်ပြန်နေဒုက္ခသောသာနာသောပါဒတော်တဲ့ဒုက္ခရလို့သိသေးရလားမြင်သေးရလားအဲ့ဒါမိစ္ဆာဒိဋ္ဌိပဲသာနာရင်းကြုံပြီးဒီဓမ္မတွေကဘာဖြစ်နေပြန်လဲဘုရားဒီကြတော့ကျုပ်နေကောင်းလိုက်တာနေကောင်းလိုက်တာကျုပ်နေကောင်းပုံကဖြင့်အရင်ငယ်တုန်းကကောင်းတယ်လို့ကောင်းတာပဲဒီပါသိနေကောင်းတာပဲဒါပြန်ဒုက္ခဝေဒနာပေါ်လာပါ့။မှန်ပါပါ။အဲ့ဒါကျုပ်တယ်လို့ထင်မြန်တော့မှန်ပါ။အင်းဝေဒနာဒုက္ခဝေဒနာကိုဒုက္ခသောသာနာသောပတ္တသောသမာဓိဖြင့်ဟောသည်လို့ခဏငါမှန်ပါ။တာယုပါဠိတော်ကဟောတာနဲ့ကြောင်းရည်ကြီးဖြင့်မှန်ပါပါ။ဝေဒနာသံသရာကျုပ်ပဲလို့ဆိုပြီးဒီကရလားလာပြန်တော့လေဒါသမာဓိဖြင့်လားမိစ္ဆာဓိမိစ္ဆာဓိပါဗျာ။အာသာနာရင်းကျုံရင်လည်းဘာဖြစ်မိစ္ဆာဓိဋ္ဌိပါဗျာ။အင်းဒဂရမကြီး။သာသနာ့မိစ္ဆာဓိဋ္ဌိလေရှိသေးတယ်။မှန်ပါဗျာ။မှန်ပါ။ဝေဒနာဒီကားလို့ဆိုရင်ဒီဖြစ်ဖြစ်တဲ့ဒုက္ခကိုပင်လေဒဂရမကြီးကကျုပ်ချမ်းသာတယ်၊ကျုပ်နေဆိုးတယ်။သူကအပြောနဲ့ပြောအထင်လဲထင်လို့ရှိရင်ပြန်ပါလေတော့မိစ္ဆာဓိဋ္ဌိပါ။ဗာမိစ္ဆာဓိဋ္ဌိဆုံးဆိုတော့သာသနာ့မိစ္ဆာဓိဋ္ဌိလား။သာသနာ့မိစ္ဆာဓိဋ္ဌိအဲ့တော့ဘာဝနာပြန်မိစ္ဆာဓိဋ္ဌိဆိုတော့ဒကာစိန်ဒါလည်းဆိုရတယ်ကြောက်ရသိကောင်းမိစ္ဆာဓိဋ္ဌိကကြောက်ရကောင်းတယ်ဒကာတွေပြောတော့ဒိဋ္ဌိရှိတဲ့ဘက်ကဝေဒနာတွေဒကာဓမ္မတွေသိတာအဲ့ဒီဝေဒနာတွေပေါ်တိုင်းပေါ်တိုင်းဒကာဓမ္မတွေကကျုပ်တော့ပြန်နေကောင်းတယ်လည်းမဟုတ်မကောင်းဘူးလည်းမဟုတ်ဘူးအလတ်စားတော့ရှိပါရဲ့ဒီလောက်အလတ်စားဆိုရင်ကျုပ်ကရှင်းနာပါပြီမှန်ပါဟုတ်လားမှန်ပါအရင်နဲ့ဆိုရင်ရှင်းနာပါပြီဒီနေလဲနေတာကိုရှင်းနာပါပြီမှန်ပါဗျာဒါတော့ဒါဥပ္ပဒါဝင်လာကျုံမဖြစ်သေးဘူးရှင်းနေပါဗျာဒါကြတော့ဗာရိရှိတယ်ဝိပါဒိရှိပါဗျာသာနာတည်းမှာသာနာပါသာနာပါဗျာသာနာတည်းမိစ္ဆာတည်းရှင်းပါဘုရားကဒုက္ခဝဒုက္ခဝဒုက္ခမဒုက္ခဝတံပိဒုက္ခတောပတ္တတောသာနာတောသမာဓိတိဟောတိဒါပေါ်တိုင်းပေါ်တိုင်းဒုက္ခလေလို့သိသိပေးမှသမာဓိတိဖြစ်မှာဘုရားမိစ္ဆာလို့သိရင်အနသမာဓိတိဒုက္ခလို့သိရင်အနသမာဓိတိအနတ္တလို့သိရင်အနသမာဓိတိပါပဲအဲ့ဒီသုံးခုတည်းတစ်ခုခုမှမဝင်လာလို့ရှိရင်ဖြင့်ဗာရိတိတော်အဲ့ဒါရဟန်းတို့ဒီလိုဆရာတော်ကောင်းနဲ့တွေ့တော့မှခင်ဗျားတို့မပြောင်းလိုက်မပြန်လိုက်လို့ရှိရင်သာသနာ့ရန်မိစ္ဆာဒိဋ္ဌိဒီကဲအလုံးစုံသိရောက်သွားဘယ်လောက်များကြောက်ကြတော့ဟုတ်လားမိစ္ဆာဒိဋ္ဌိသိခွေတဲ့ဇိဉ္ဇံဂရိဏအင်္ဂတရံဂရိမိစ္ဆာဒိဋ္ဌိနဲ့သိသွားလို့ရှိရင်တဲ့ဒိဋ္ဌံဂရိနဲ့ဟုတ်လားမယေဂရိအဲ့ဒီငရိနှခုတို့တဲ့တခုသေးကြရဲတဲ့မိစ္ဆာဒိဋ္ဌိနဲ့သေသွားရင်မှန်ပါဗျာဟုတ်လားမှန်ပါငါတော့တဲ့ဒီဝေဒနာနဲ့သေရမှာပါပဲလို့ဆိုလို့ရှိရင်ပြန်ငါဝေဒနာနဲ့ငါသေမှာပါပဲသူများမဆက်ရပါဘူးမှန်ပါဆိုလို့ရှိရင်မိစ္ဆာဒိဋ္ဌိနဲ့သေမတော်ဘူးလားသေပါပါအဲ့ဒါတဲ့ဒိဋ္ဌံဂရိနာမဲမှန်ပါအရာဒိဋ္ဌံဒိဋ္ဌာဆိုတော့ပယ်လေးပါးဂရိတို့တဲ့ကတခုခုနဲ့သာသွားပြီတော့လို့ဘုရားကဟောလိုက်တယ်ဟုတ်ပါဘူးအဲ့ဒါကြောင့်ဓရမသာနာရံမိစ္ဆာဒိဋ္ဌိမဖြစ်အောင်ဝေဒနာပေါ်တိုင်းပေါ်တဲ့ဟုတ်လားဒုက္ခဝါဒုက္ခဝါအဒုက္ခမဒုက္ခဝါတဲ့ဒုက္ခဖြစ်ဖြစ်ဒုက္ခဖြစ်ဖြစ်ဥပ္ပခါဖြစ်ဖြစ်ဟုတ်လားဒုက္ခသောသာနာသောပတ္တသောသမာဓိဋ္ဌိဟောသည်ဒုက္ခလိုရှိပေဒုက္ခလိုမြင်ပေသမာဓိဖြစ်တော့ဟုတ်ပါဒီလိုကြတဲ့အတိုင်းမဲ့ကျင်ဆိုင်ဟုတ်ပါလားဒီလိုမရှိနိုင်တဲ့ပုဂ္ဂိုလ်ကြတော့လည်းမိစ္ဆာဓိဖြစ်မြင်ပါ
သဘောကျအဲ့ဒါကြောင့်ဘုရားဓမ္မတွေဒီနေ့ခွဲပြီးတဲ့ရေးဟာပြန်ဥလာဘူးရေးပြောင်းရမယ်ရေးပဲနော်ဟုတ်ပါဘူးအင်းဒါလေးကဘာပါလိမ့်မလဲဆိုလို့ချင်းဖြင့်ဒုက္ခလေးပဲဆိုတဲ့ဥစ္စာဖြင့်ဒါကြောင့်ရပတ်ဖို့ပဲဟုတ်ပါပါဘုရားဒုက္ခလေးလို့သိဖို့ပဲဟုတ်ပါပါဝေဒနာလေးပေါ်လာတယ်ပေါ်လာတယ်ဘယ်လိုသိကြဒုက္ခပါပါဒုက္ခလေးလို့သိဒုက္ခလေးလို့ရှုပါအဲ့ဒီလိုရှုလိုက်ပြီးရှိတာသမာဓိဖြစ်ပါပါဘုရားဟုတ်လားဝေဒနာငါလို့ရှုမိပြီးရှိတော့ဝိပါဒိတာဖြစ်ပါဘုရားအဲဒါလေးလည်းပြင်ပြပါအောင်ဆိုတာပြောပါဟုတ်ပါပါဘုရားပြင်ပါဘုရားပြင်ပါပြင်ပါနော်အပြောငါတော့ဘုန်းကြီးကသမှုရိသစ္စာမို့မဆိုလို့အကျဉ်းငါကိုပြင်မလိုက်ပါနဲ့လို့ပြောရခြင်းဖြစ်တယ်ဟုတ်ပါပါဘုရားဟုတ်ပါအဲဒါကြောင့်ဓမ္မတွေဒါကဘယ်နဲ့ဟောတဲ့ဘုံလုံးမေးတဲ့ခါကျတော့ဘုရားသခင်ကိုရမေကြီးနဲ့ကွာအားလုံးကိစ္စနာရန်တွေကိုဘုရားဟောတော်မူတဲ့အခါဒုက္ခမေဝိသံဘောတိဒုက္ခမေဝဖြစ်ပေါ်လာတဲ့ဝေဒနာတွေကဒုက္ခဒီသာလည်းသံဘောတိဖြစ်လာပြီဟုတ်ပါဘူးဒီဝေဒနာတွေပေါ်လာတဲ့ဥစ္စာတရားဓမ္မတွေဒါဝေဒနာပေါ်လာလားဒုက္ခပေါ်လာတာဒုက္ခပေါ်လာတာအဲဒါကြောင့်ဒုက္ခမေဝိသံဘောတိဒုက္ခမေဝဒုက္ခတရားစီပါနဲ့သံဘောရီမိမိတန်တန်၌ဖြစ်ပေါ်၏လာ၏ဒုက္ခတွေပေါ်လာပြီလို့တော့မှတ်လိုက်ဒုက္ခံဒိဋ္ဌိဝေဒိစားတယ်ခဏလေးသိနေပြန်လဲအင်းဒါဒုက္ခတွေသိနေတာပဲဒုက္ခမေဝဝေဒိစားအင်းပြတ်သွားတာလေပါပါလိမ့်အောင်မဲ့တဲ့ဒုက္ခကလေးကိုသိမိလားသိပါဗျာဒါဖြင့်ဒုက္ခလေးပေါ်ရေဒုက္ခလေးတည်အောင်နဲ့ဒုက္ခလေးပြတ်စီရှင်နေမှာဆိုလို့ဘုန်းကြီးတို့တရားဓမ္မတွေဒုက္ခပေါ်ရေဒုက္ခပြတ်စီဆိုပြီးဒီကလာဒီကေတခါလောင်လို့ဖြစ်ဒုက္ခပြတ်ဒုက္ခသိပါဗျာဒီပါရီရလားသိပါဗျာသိမိလားသိပါဗျာဒုက္ခပြတ်ဒုက္ခဆိုတာရှင်းတော့ကြပါလားအဲဒါကြောင့်ဘဝရဏပေါ်လာတာတခါစိတ်ဖြစ်တာလဲဒုက္ခမှန်ပါဗျာပြက်တာလဲမှန်ပါဗျာအဲ့ဒါပြင်မမိမိအောင်ရှုဖို့ဗျာမှန်ပါဗျာသူကဉာဏ်ရတ္တဒုက္ခသံဘောတိတဲ့ဟုတ်လားဒုက္ခဒုက္ခကိုဉာဏ်ရတ္တကျင်သွားရင်သံဘောတိဖြစ်တဲ့တရားကြီးနတ်ပြည်မရှိဘူးကွာမနောသဏ္ဍာန်ဖြစ်ပေါ်လာတဲ့ဝေဒနာဖြင့်ဒုက္ခမှာတပါးကိုမရှိဘူးလေဖြစ်တာဖြင့်ဒုက္ခကြီးသာဆုံးဖြတ်ချက်ချလိုက်ကြပါတော့လေမှန်ပါပါဘုရားဒုက္ခမှာတပါးမင်းတို့သံဃာထဲမှာဖြစ်နေတဲ့တရားငါသတ္တဉာဏ်ဉာဏ်နဲ့ရှားလိုက်ပြီတလုံးမှမတွေ့ဘူးလေမှန်ပါဘုရားဘယ်မှာဒီသံဃာထဲမှာရုပ်တွေပေါ်နေလဲဒုက္ခတွေဖြစ်နေတာမှန်ပါဘုရားနာမ်တွေပေါ်နေဒုက္ခပါဘုရားအဲဒါဖြင့်သတ္တဉာဏ်နဲ့ရှိလိုက်တဲ့ခါကျတော့ဒုက္ခဒုက္ခကိုအင်းရဲ့ကကျင်သားရေသံဘောရီဖြစ်နေတဲ့တရားကိုနတ်ဟုတ်လားဖြစ်နေတဲ့တရားကြီးနတ်ကြီးမရှိဘူးကွာဖြစ်နေတဲ့တရားချင်းဒုက္ခတွေကြီးပဲလို့ဒကာဓမ္မတွေကဖတ်လိုက်တာပါဘုရားရေးမိပါဘုရားဒကာရသနာမာရီပေါ်လာတာဘာပေါ်လာပါလဲဒုက္ခဒုက္ခပါဘုရားအင်းတပြင်းတရားရှိသေးလားမရှိပါဘူးအေးဒါကြောင့်ဒကာဓမ္မတို့ဒကာရသနာပေါ်တိုင်းပေါ်တိုင်းညာရင်းနဲ့ဥဒေပိစံပါဒုက္ခလေးပေါ်လာပါဟာဒုက္ခလေးပေါ်လာပါဒုက္ခမှာတော့ပေါ်စရာသံသာကိုယ်နဲ့ဘာမှမရှိဘူးမှန်ပါဗျာရုပ်ပေါ်လာတဲ့ဒုက္ခမှန်ပါနာမ်ပေါ်လာရောမှန်ပါဗျာဝေဒနာသုံးမျိုးတစ်ခုခုပေါ်လာရင်ရောမှန်ပါဗျာအေးဒုက္ခကြီးပဲတရားဓမ္မတို့ဘာမှပေါ်စရာမရှိဘူးတဲ့မှန်ပါဗျာဉာဏ်ဒုက္ခနိယုတ်တိဒုက္ခဒုက္ခကိုအင်္ဂတရကျင်တိုင်းအင်ညာသဘာဝတရားတွေနိယုတ်တိချုပ်တယ်လို့မရှိဘူးတဲ့မှန်ပါဗျာအဲဒုက္ခလေးလည်းချုပ်သွားတာပဲတဲ့ဒကာဓမ္မတို့ပေါ်လာတော့လေဒုက္ခလေးလို့သိကြတော့ချုပ်သွားတာဘယ်သူကလေးပါလဲဒုက္ခအဲဒါပြန်ပေါ်လာတာကဒုက္ခမို့ဒကာဓမ္မတွေကမပြောပါနဲ့တော့ချုပ်သွားတာလေးကလည်းဘာပါလိမ့်ဒုက္ခပါဗျာအဲဒါကြောင့်ဒုက္ခမေဝဥပ္ပဇ္ဇမာနံဒုက္ခမေဝနိဥ္ဇမာနံပဲဒုက္ခဖြစ်ဒုက္ခချုပ်တာပဲမှန်ပါဗျာသဘောကျပါဗျာအဲဒါကဓမ္မရသနာမှာရုပ်ပေါ်လေဒုက္ခဖြစ်ဒုက္ခချုပ်မှန်ပါ
နံပေါ်လာတယ်အေးဒါကြောင့်ဖြစ်ဒုက္ခဖြစ်ဒုက္ခလို့ဒကာရမတွေမြန်မာလုံးနဲ့ဒီကတာကိုပြန်ပြီးဒကာလာဒကာရမတွေသိလဲတဲ့နည်းနဲ့ပြောတာမှန်ပါဗျာရှင်းမလားဝေဒနာပြောလို့ရှင်ဖြစ်ဒုက္ခဖြစ်ဒုက္ခရောက်ကြည့်ကြပါဗျာမစွန်နိုင်ဘူးလားအေးဖြစ်ဒုက္ခဖြစ်ဒုက္ခရောက်ကြည့်လိုက်လို့ရှင်းဖြင့်ဃာရမတွေသိမ့်ကြတောင်းကြရှိသေးရဲ့ရှိပါပါဘုရားအေးဒါကြောင့်ပါဠိပေါ်လာလာဃာရမတွေကိုယ်သဏ္ဍာန်မယုံနဲ့နိုင်ရှိတဲ့ယုတ်ကလေးသူတစ်ခုအစ်စ်ပေါ်လာတဲ့ဆွေရင်ဒုက္ခပေါ်လာတဲ့ဒုက္ခအလေးချုပ်မှာပဲရှိပါပါနာမေးပေါ်လာရင်တော့ဒုက္ခပေါ်လာပါဘုရားဒုက္ခလေးပေါ်ဒုက္ခချုပ်မှာပဲဆိုတော့အင်းဒါကတော့သမာဓိဖြစ်သွားရှိပါပါဘုရားသမာဓိဖြစ်သွားရှိပါပါဒါရဘာသမာဓိတော့မဲတော့မှဝိပဿနာသမာဓိဒီသဘောကျလားဘာသမာဓိဒီအဲဝိပဿနာသမာဓိဖြစ်သွားတယ်ဒကာဓမ္မတို့ရိပ်မကြအဲဒါကဝိပဿနာသမာဓိတို့ခေါ်တဲ့ဘုရားကပြောတဲ့ဒီနေရာလေးပဲပြန်ကြည့်လိုက်တဲ့အခါဒုက္ခမတွေ့ဘဲနဲ့ဒုက္ခဆုံးတာလေးတွေ့နေလို့ရှိရင်ဖြင့်မက်ကသမာဓိရှင်းမလားဒုက္ခအဆုံးလေးတွေ့တော့ဗါတဲ့အေးဒုက္ခအဆုံးလေးကိုညာနဲ့တွေ့ပြီးဆုံးမပြင်အဲ့ဒီညာကတော့မက်ကသမာဓိတိပြေဒုက္ခပြေဒုက္ခလည်းတွေ့နေဥပါဒနာသမာဓိတိသဘောကျအဲ့ဒီကဲဆိုဒကာရမတွေဒီကရာတိုင်းရှုရမယ်မှတ်ရမယ်ရှင်းရမယ်ဆိုလို့ရှိရင်အဲ့ဒါဒကာရမတွေဤအပေလေးပါးဒကာပိတ်နိဗ္ဗာန်ကိုယ်တိုင်မြင်ရတဲ့အလုပ်ပါပဲဆိုတာဖြင့်သေးသေးချာချာမှတ်ကြပါ။မှန်ပါပါဗျာ။ဒါဆိုရင်သိဖို့တန်တဲ့ရနော်။အဲ့ဒါဝတ္ထုတစ်ခုထုတ်ပြရမယ်ဒကာရမလေး။ဝတ္ထုတစ်ခုထုတ်ပြရမယ်တဲ့။ဘုရားရှင်ကိုရမကြီးကပြိဋိဘံသံပွား။မှန်ပါရေနိဗ္ဗာန်သံသွားတော့ရှင်အနန္ဒာနဲ့ဝတ္တာရပုံနာနဲ့တွေ့တယ်မှန်ပါဗျာဇာရသမင်းဘုံပရိပုံနာပေါ့ဗျာမှန်ပါဗျာအဲ့ဒီဝတ္တာရပုံနာနဲ့ရှင်အနန္ဒာနဲ့တွေ့ဒါနဲ့ရှင်အနန္ဒာကလည်းသူကရှင်ယူပြီးသားဖြစ်တာနဲ့ရှင်အနန္ဒာဝန်ပြီးဒီကရဝတ္တိပါရိချပြီးတတိယမေဇ္ဇရှောက်ပြရရှိတာရှင်များနဲ့ဂျုံဆုံတဲ့အခါရှောက်ပြရစီခရာဆိုတော့အေးရှောက်တာပေါ့ကွာဘုရားရပြိဋိဘံသံသွားပြီဗျာတပည့်တော်လည်းသံဃာနာတင်ဖို့လုံးပတ်နေတယ်ရှင်ပါအဲ့တော့အရှင်ဘုရားကတော့အနိစ္စဆုံးပုဂ္ဂိုလ်လည်းဖြစ်တဲ့တွေ့ဘုရားကမင်းတို့ငါမရှိလို့ရှိရင်ဖြင့်ဘယ်ပုဂ္ဂိုလ်ကိုအကြီးမှုလုပ်ပြီးကိုယ်ွယ်ရေလို့မှာခဲ့ပါသလားရှင်ပါဒီလိုကိုမေးရှင်ပါဘယ်ပုဂ္ဂိုလ်ကိုအကြီးမှုပြုပြီးဒီကလာကိုယ်ွယ်ရေလို့မှာခဲ့ပါသလားဆိုတော့ရှင်အနန္ဒကရှိအင်းဘယ်ပုဂ္ဂိုလ်မှကိုယ်ကိုယ်ရဲ့လို့မမပါဘူးကွာမာရင်ကျန်လာမာရမှာဖြစ်ပါလားဘယ်ပုဂ္ဂိုလ်ကိုကိုယ်ကိုယ်ရဲ့လို့တော့မမဘူးကြီးဒါဖြင့်ရှင်ပြားတို့အသိမရှိတဲ့ဘွားတို့ဘယ်ဘွားကျဲပြီးဒီကလာလဲဘွားတော့မဲ့ရှင်နေမျိုးရောက်နိုင်သလားဖြစ်ပါလားဟောဒိဋ္ဌိကြီး၆ယောက်တို့ဒိဋ္ဌိကြီး၆ယောက်တို့ဘုရားပြိဋိဘံမဇန်ရင်ကဒိဋ္ဌိကြီး၆ယောက်ပြေးကြတာသူတို့တပည့်တွေညံ့ညကုန်ကြတတ်ကြဆက်ကြနေဝဇိပီကလေးအယူဝါဒတွေအကုန်ပြားကုန်ပြီ။အရှင်ဘုရားတို့လည်းဒီလိုမှမားခဲ့ဘူး။ဘုရုကိုကြည်မှုလုပ်ပြီးကိုးကွယ်ရေ။ဆိုတဲ့ဥစ္စာမမားခဲ့ဘူးဆိုလို့ရှိရင်ဒိဋ္ဌိများကွဲတယ်လို့အရှင်ဘုရားတို့သာသနာလဲအရှင်ဘုရားတို့ကအမှန်အကျယ်ရေသာသနာတော်ကြီးက။အယက်ဒေသပြီးသုံးနေတာ။အဲ့တော့ဒီလိုဝဇိပီကလေးဖြစ်မှလားဗျာလို့ဆိုတော့မရပါတဲ့ပုံအထူးရှိလို့ရှိရင်လည်းတပည့်တော်များလည်းသိပြရစေ။ဒီမှာတပည့်ကြအဲ့တော့ပရမတ္တဏ္ဍသူမဲရိကပြန်ပြောပါဦးမယ်။ဝတ္တဂရပုံနာကအရှင်လျားကအရှင်လျားတပည့်တော်တွေ့တဲ့အချိန်မှာလျောက်ထားပြရရှိတယ်လျောက်ထားပြရစီ။ဘုရားမရှိဘူးပြိဋိဘံသံတော်ပါပြီ။တဏ္ဍပါမဲရိက။ဘုရားလို့သိတဲ့ပုဂ္ဂိုလ်။ဘုရားလို့မက်ကိုသိတယ်မက်ကိုလိမ်ပါတယ်အလုံးစုံကုန်သူသည်သဗ္ဗဉ္စဉာဏ်သဘောနဲ့သိတဲ့ပုဂ္ဂိုလ်ဒီထဲမှာကျန်ရသလားဒီမှာတင့်နာမှာစမယ်ဟုတ်ပါဘူး
ဒါတဲ့နံပါတ်နော်တင်းနံပါတ်ဆက်မေးလိုက်တော့ဒကာရမဒီလိုတော့ပြန်မရှိဘူးကွာပြန်လာစေလဲနော်ဖယားတော့ပုဂ္ဂိုလ်အတူရှိသေးသလားလို့ဆိုတော့မေးလိုက်ဘုရားတခင်ဒီမှာဆံသွားတော့ဖယားတော့ပြီးတဲ့ပုဂ္ဂိုလ်ဒီထဲမှာကြံရစ်တဲ့သဘောများပုဂ္ဂိုလ်များရှိပါသေးသလားကြံနာလို့ဆိုတော့ဘုရားဆိုတာကနှစ်စုမှမရှိပါဘူးဗျာတစ်စုလည်းရှိသူလောက်ကြည့်ကြရသေးတယ်မရှိဘူးသူကစဉ်းစားကြည့်ပါခင်ဗျားတို့အင်ဂျင်ပန်ကကိုင်းလာတဲ့အခါမေတော်မှာရတဲ့အင်ဂျင်ကန်းကိုလိုက်သွန်းပြီးဆိုပြီးမတ်တဘုရားလောင်းလေးမပေါ်ဘူးလားပါပါဗျာအဲ့ဒီဘွားဘွားကျန်တခါတည်းအရှိပဲလက်ဖြစ်ကြလားသစ္စာပသမိသစ္စာသမိပသမိဟုတ်လားနားရမြတ်တာမရှိဟုတ်လားနာရသိတာမရှိငါလောကအဆုံးလို့ရောက်လာပြီလို့သူကိုယ်တိုင်ခေါင်းလမ်းပွားသေးတာဗျာအဲ့ဒီတော့ကသူနဲ့တန်းလို့မရှိဘူးလို့ပြောခဲ့ပြီရိမ့်မေးလားဆရာတို့ကလေးလေးတွေနဲ့တော့ကြွားကြတယ်ကြွားတဲ့ဟုတ်ကလေးရဲ့ချက်ချင်းရှိခေါင်းလမ်းလမ်းပြီးကြရည်ကျွေးရတော့တာပဲဒီသားနေတဲ့စစ်တော်မသိစစ်တော်မသိမီလောကသားဟုတ်လားလောကရဲ့ငါရဲ့တဲ့ငါရဲ့သိတဲ့ပုဂ္ဂိုလ်မရှိဘူးကွာလောကဆုံးငါရောက်ပြီကွာတကယ်လဲဆိုအရှိသံပြီးတော့ခြေခေါင်းလမ်းပွားလေးမွေးမွေးစံမွေးမွေးစံမထူးရှားဘူးလားထူးရှားတယ်ထူးရှားတယ်အဲ့တော့ဩဒကာရဘုံနာရမဲတော့ဘုရားဓမ္မတွေဘုရားနဲ့ဘုရားလို့မက်တော်ကြီးဟုတ်လားမက်ကိုသိတဲ့ပုဂ္ဂိုလ်တကယ်လဲအလုံးစုံဘုံဘုရားဓမ္မတွေသဗ္ဗေနသဗ္ဗံသဗ္ဗေနဇာတိဆိုတဲ့တိုင်းအလုံးစုံတရားတွေကိုသိတဲ့ပုဂ္ဂိုလ်ရှိပါသေးသလားပြန်နာမပေးလိုက်တော့ပြန်နာမရှိဘူးကွာဒီလိုတော့မရှိဘူးဟဲ့ကဲပြန်နာမရှိလို့ရှိရင်ဒီတော့နဲ့နာမမေးရမှာပေါ့ဗျာဘုရားပရိနိဗ္ဗာန်ဆံသွားတာကိုခေါင်းနဲ့ကြော်သွားတော့မသာမေးကမင်းတို့ဘုရုရှိမှုသာပြီးခေါင်းဆောင်လုပ်ပြီးတော့မင်းတို့ကိုယ်ပဲရှိကပ်ရစ်ကြလို့ကိုမှားခဲ့သလားနဲ့နာမမေးပြန်ถ้าดีเลยมามาเลยกูกว่าวัฒกาลบุญนายอ่ะถ้าเนี่ยเนี่ยอาจารย์เค้าพยาก็ไม่ใช่กูพยาก็ตีแต่ปกติแล้วไม่ใช่บรรพบุรุษอุศีก้องส่องท้าไปในกาลกูป่วยยึดจักสุดาแล้วไม่ใช่หรอกถ้าตะบี้ดอกชอบเสียสึกาไม่กู้วัฒกาลบุญนายชาชินๆนะถูกเลยอ่ะชาลิชอบเสียบาเว้ยไอ้เหรอกูเนี่ยอาจารย์เค้าဒါပြန်အရှင်ဘုရားတို့ဘာကိုကိုးကွယ်ရှိကြပြီဘယ်သူပြောတာကိုလိုက်နိုင်ကျင့်ကြံနေရမှာတော့မှန်ပါဆိုတော့မှရှင်နာကအေးဒီလိုမှားခဲ့တယ်ကွာတဲ့ဓမ္မဗျာရာကမင်းတို့ဒီကားလို့ဆိုလို့ရှိရင်တရားကကိုးကွယ်ရေးကြတယ်တော့ပါခဲ့တယ်မှန်ပါဗျာရှင်းပြီလားဘာကိုးကွယ်ရတရားကြည်မှုဒါတရားကိုးကွယ်လို့ပါခဲ့ရင်မကြအဲ့ဒါတရားဓမ္မတွေဘုရားမှာပြည့်ခဲ့တဲ့အသေးပဲတရားသိရှင်းရှင်းပါဗျာသူလိုဘုရားတို့လည်းမရှိဘူးမှန်ပါဗျာဘုသူ့ကိုကိုးကွယ်ရေးလို့ပုဂ္ဂိုလ်တွေကလည်းညွန်ပြခဲ့တာမရှိဘူးရှိပါဗျာဘုသူ့ကြည်မှုထားပြီနော်ဘယ်လိုမှာတဲ့သရုံမေးတော့တရားသာလည်းကိုးကွယ်ပုံအောင်လေးလေးအောင်ပြီးတကယ်လားနေရကြလို့ဒီလိုမှာခဲ့တယ်ကွာမှန်ပါဗျာတရားဓမ္မတွေဘယ်တော့ကောင်းမှန်ပါဗျာဘုရားကဘုရားကမေးလို့ရှင်အနန္ဒာကပြည့်ရချာ။ကောင်းပြီ။ဒါဖြင့်ရှင်များတို့အဲ့ဒီတရားတွေကဒီတရားတွေကတော့ဉာဏ်ခုံစရာများတော်ရစရာအစွမ်းစတွေထွက်လာရင်ဒီပွဲကြီးဟာဟုတ်လား။ရံပွဲကြီးဟာမဖြစ်နိုင်ဘူးလား။ဖြစ်ပါဗျာ။လာကြတာလေးကဉာဏ်ခုံစရာရှိလိုက်ရံပွဲကြီးဖြစ်ပေဘူးလား။ဟုတ်ပါဗျာ။ဒိဋ္ဌိသတိသာမိတရားပြန်ကွဲကုန်ပြီ။ဘောဓမာတိသာမိတွေဒီတိုင်းမှာတရားကိုတယောက်ယူဆနဲ့တယောက်ယူဆမတူလို့ရှိရင်ဘာပါ꿰ကုန်ကြမယ်ဒီများလည်းမရောက်ပြဘူးလားဆိုမရောက်ဘူးဒီပါဗျာမရောက်ဘူးတဲ့ဘာကြောင့်လဲဆိုလို့ရှိရင်သီလလည်းကွာတဲ့7ပါးဖြင့်7ပါးညံတူတူ9ပါးဖြင့်9ပါးညံတူတူသူချောင်းမှန်နဲ့ကိုချောင်းမှန်နဲ့လည်းတူတူပဲကွာတယ်သဘောကျပါဗျာသမารိကြတယ်သူအားလုံးမှာသမာရိနဲ့ကိုအားလုံးမှာသမာရိကလေတည်ကြည်မှုချင်းတူတူပဲကွာအဲ့တော့နှစ်ပတ်ခါပြည့်စရာရှိသေးရဲ့လားဟုတ်လားတခါပညာစကားကိုရှင်းလိုက်ပြန်တော့လေပညာစကားပြည့်တော့သူလည်းသ
တခါလေဒုက္ခမြောင်ကြည့်ကိုယ်လည်းဒုက္ခမြောင်ကြည့်မှသာရင်ပညာစကားဆိုတဲ့မက်ကန်လမ်းကလည်းပေါက်ရောက်တယ်အဲ့ဒါကြည့်ရတာကြံအတူတူပေါ့ဒါလည်းပြားပြာမရှိဘူးတဲ့အဲ့ဒါကြောင့်ဒီပြားတွေကိုယ်ကွယ်နေကြခြင်းကြောင့်တို့မှကွဲเสียကြရเสียနှစ်ဘက်ကသုံးဘက်ကမရှိဘူးဟေ့ဟုတ်ပြီကျန်လာပြောဒကာရမတွေဘလို့ဟုတ်တယ်လို့အဲ့ဒါဒကာရမတွေဒါတော့ဖတ်ကြရအောင်။အော်ဖရာပြိဋိဘာသံသာပြီ။ဘုရုကိုလည်းကြီးမှုထားပြီးကိုယ်ကိုယ်ရဲ့လို့လည်းမပါခဲ့နဲ့။ဘာကိုယ်ကိုယ်ရဲ့လို့မာတဲ့ပါတော့ဆိုတော့တရားသာရင်ကိုယ်ကိုယ်ရာရှိကြရာရှိတော်တယ်ဆိုတာဟာဒကာရမတွေရှင်းမလား။ရှင်းတာခင်ဗျားတို့အခုအားထုတ်နေတာဘာကိုယ်ကိုယ်နေတာလဲ။အေးဒကာရမတွေကတရားကိုယ်ကိုယ်နေတာဆိုတော့ရှင်းကြပါ။ခင်ဗျားတို့ဖြစ်ပြဝေဒနာတွေဖြစ်ဒုက္ခဖြစ်ဒုက္ခဒကာရမတွေရှူပြီးဒကာရနေတော့ဝန်ထဲမှာဝိပဿနာသမားတွေကရောက်နေအမှန်မြင်တာဟုတ်ရဲ့အေးဝိပဿနာသမားတွေအမှန်မြင်လေးကရောက်နေတော့ဓမ္မလုံးနေရာတော့ဆိုတော့အိုမဲ့ပြင်ခန္ဓာကိုယ်ရဲ့ရောက်လို့ဓမ္မစီရီဖြစ်အောင်လို့ဝန်ထဲမှာဓာတုဝန်ထဲမှာဓာတ်တော်မူတော်ဆိုတဲ့ပညာတွေရောက်အောင်လို့ဒီမှာတိတော်တော့လုံနေတယ်ဆိုတော့ခင်ဗျားတို့ဒီလောက်ကကိုယ်ထဲရောက်တဲ့အလုပ်ဆိုတော့ဖြင့်ပြေးကြပြီမဟုတ်လားပြေးပါပါဗျာကိုယ်ထဲရောက်တဲ့အလုပ်ဆိုတော့ဒီလောက်ကဘုရားနိုင်ရှိသေးလားပြေးပါပါဗျာတို့ကိုယ်ကြရတာကဟူချတာကဒီဘုရားတွေ့မှရှိခိုးတာမဟုတ်ဘူးပြေးပါပါဗျာဘုရားမှာဆိုတခါလေအမြဲတမ်းရှိကထားတာပြေးပါပါဗျာနေနိုင်ကြပါမလားနေပါရဲ့ဗျာနေတယ်ဟိုနေရပါပဲဟိုနေရာပြေလိုက်ပြန်လဲအင်းပြေလောက်ကပြေလောက်ခါလေးပဲဟိုဟာလေးညာလိုက်ပြန်တော့ပြေပါပါအဲ့ဒီနေနဲ့ညာလေးဝန်ထဲမှာဂိမ်းမနေဘူးလားအဲ့ဒါတရားသာရင်ကိုယ်ကွယ်ပုံအောင်နေကြတာပဲဘုရားမှာခဲ့တာနဲ့မကြိုက်ဘူးလားအဲ့ဒါခင်ဗျားတို့ဘုရားကျိုးဆိုးပြရတာမှတနေ့လုံးဆိုင်ညောင်းပြီးဒီကရဆိုတနေ့လုံးခိုးပါဆိုတော့တော်တော့လို့မခိုးနဲ့ဘုရားဘောလည်းမခိုးလိုက်ပါအဲခုလိုဝိပဿနာလုပ်ကြည့်ဒီမှာတကယ်တမ်းယူဆနေတဲ့ပုဂ္ဂိုလ်ကတော့မြင်ရတွေ့ရကိုဖြစ်ဒုက္ခပြေဒုက္ခရှုနေမယ်ဆိုလို့ရှိရင်မြင်ရတွေ့ရတွေကိုဒီမှာမြင်နေတဲ့ဉာဏ်လေးကဝန်းတဲ့ကိမ့်မလို့ပါပါဗျာအဲဒီဝန်းတဲ့ကိမ့်နေတော့သုခန္တာထဲမှာသူအမြဲစိတ်ကကိုယ်ကိုယ်လေးစားထားတယ်ဆိုတဲ့အသေးပဲမရောက်ဘူးရောက်ပါဗျာရောက်တော့ဒကာရမတို့ကျန်နာနာကြတဲ့တရားသာလည်းကိုယ်ကိုယ်ရှိကြရမယ်လို့မှားခဲ့တယ်ကွာဆိုတော့ဘုန်းကြီးတို့တရားဓမ္မတွေလုံနေတဲ့အလုပ်ကလည်းတရားကိုယ်ကိုယ်ရှိကြနေတဲ့အလုပ်ဖြစ်လေသောကြောင့်မှန်ပါသမာဓိဒီအလုပ်မှန်ကြီးဖြစ်လေသောကြောင့်သမာဓိမှန်တာဒိဋ္ဌိကမြင်တာအမှန်မြင်ပြီးအမှန်လုံနေတဲ့တရားဓမ္မတွေဖြစ်လေသောကြောင့်သူတို့ကိုယ်ကိုယ်ဓာတ်ကြီးကိုယ်ကိုယ်မှန်ပဲလို့သုံးဖြတ်ချက်ချာမှန်ပါဗျာရင်းနေကြလားဘာကိုယ်ကိုယ်တရားပါပါ။အေးတရားပဲကိုယ်ွယ်နေကြတယ်ဆိုတာသဘောကျ။အေးဒီတိုင်းမှတ်ပါ။ဒါနဲ့တရားကိုယ်ွယ်ပါဆိုတော့ဗာရိယဗာရိယတော်မေတော့ကျိုးစွာသီလတရား။ဟုတ်လား။သီလဝိတ္တုတိ။ဒါကြောင့်ကျတော့ဘွာတဲ့စိတ်ကြဝိတ္တုတိဆိုတဲ့သမထအတိအကျအောင်လောရတယ်ကွာ။ဒီတော့ဒိဋ္ဌိဝိတ္တုတိဆိုတော့ဝေဒနာဝေဒနာမှန်သိရတယ်ဒိဋ္ဌိဝိတ္တုတိ။အဲဝေဒနာတွေဝေဒနာတွေပြိကြောင်ဖြစ်တယ်ဆိုတော့ကအာယုံကြွားတော့ကြောင်ဖြစ်တယ်ဆိုတာလေသင်္ခါဝိတ္တနာဝိတ္တုဟုတ်လားအဲ့ဒီလိုတို့မှသူ့ဆင့်တန်းသူ့ဆင့်တန်းနဲ့ကြွားရတယ်ကရှိပြီတရားတွေကဒီလိုကိုယ်ကိုယ်ကြွားရတယ်ကရှိနေတယ်ကွာပြီးတော့မှဖြစ်ဖြစ်ဒီရှုလို့ပြီးတော့မှဒီဒုက္ခပြဒုက္ခတွေရှုလို့ပြီးတော့မှဒုက္ခကြီးဆုံးရကိုမြင်လို့အဲ့ဒီလိုလေးစားတဲ့ပုဂ္ဂိုလ်ကြတော့တရားအကြောင်းရင်းခါပြီးဒီပုဂ္ဂိုလ်တော့သူကကိုယ်ပဲတာပဲပါပါပုဂ္ဂိုလ်မှာတော့ပုဂ္ဂိုလ်ရင်းကိုယ်ပဲတာမဟုတ်ဘူးတဲ့ပါပါဒီလိုတရားကိုဟုတ်တယ်မှန်စွာသိဟုတ်တယ်မှန်စွာကျင့်ဟုတ်တယ်မှန်စွာအားထုတ်တဲ့ပုဂ္ဂိုလ်ကြီးကြတာတို့ဒီပုဂ္ဂိုလ်ကိုငယ်ရကြီးတာမရွေးဘူးတဲ့ကိုယ်ပဲပြန်တာပဲတဲ့ဘာလို့ကိုယ်ပဲတယ်ဆိုတော့တရားကိုယ်ပဲတာပါပါရင်းနေရလားဒါဓမ္မရေဒါပြန်ဘုရားမရှိသေးနောက်ဘုရုကိုပဲရဘုရားရဲ့ဘယ်လိုမှာခဲ့တော့ဘုရားအေးတရားကိုပဲသိကြတယ်တရားပေါ်အောင်လေးလေးအောင်ရပဲဆိုတာမဟုတ်ခဲ့ဘူးအဲ့ဒါကြောင့်ဓမ္မရေတရားထုံမှုမပြင်းပါနဲ့လို့ပြောရ
ဒီတရားပဲကလာတော့လို့မေးတော့မှာဩဘုရားသခင်ကိုရမြကြီးဟောမှုပြောမှုရှိပြီဆိုသတိဉာဏ်ဉာဏ်ဒီဟူသောအသိဉာဏ်ရှိနဲ့ပြောခဲ့ဟောခဲ့ပြီလို့သူချင်းရကျမ်းရပဲလေဆိုတော့ပြတ်တက်လုံနေတယ်လို့ပြီဘုရားပါချက်ခုပြီးသားတခါလည်းပြတ်ပါဘုရားဘုရားပါကြီးညိုလေးစားပြီးသားဖြစ်တော့တခါလည်းမရောက်ဘူးလားအဲ့ဒါကြောင့်ဘုရားဒီမှာဘုရားပြီးတယ်ဆိုတာလေဒီမှာလည်းပေါ်ပြန်တာပဲဘုရားဒါကစိတ်မပေါ်လားရိမ့်မိပါဘုရားဒါနဲ့လည်းဓမ္မတော်ဝတ္တကာရပုံနာကလည်းရှားရှိရှိဘူးဗျာရှားရှိသေးတော့သိပြီမေးတယ်ရှင်မယားတဲ့အခုရှင်မယားမေးတာလေကိုလည်းတတိယကမေးလို့ရှင်မယားကသိတာတွေကိုလည်းတရားကိုပဲသိကြရကြဆိုတော့တရားရှိတဲ့ပုဂ္ဂိုလ်လည်းကိုယ်ပဲယုံရှိတော့တာပဲမှန်ပါရှင်မယားတို့ဒါနဲ့တရားရှိတဲ့ပုဂ္ဂိုလ်တရားကိုယဉ်မှန်းပြီးကြလားပုဂ္ဂိုလ်လည်းကိုယ်ပဲရတယ်ဆိုတော့ရှင်မယားတို့သာသနာတော့ကွဲပြားမရှိတော့ဘူးမှန်ပါဒီလိုသူကယူလိုက်တယ်မှန်ပါဗျာတို့တော့တတိယဘုရားသက်တော်သင်ရှားရှိတုန်းကဒီကနေဝေသာလေးဒီမှာတွေ့ပါလေဗျာဒီမှာတွေ့တဲ့အခါကျတော့ရှင်ဆယ်မြတ်စွာဘုရားရှင်ကိုရမေကြီးကသံတရားကိုတဲလဲဖြစ်မွန်းတယ်ဗျာဒီမှာသူကိုယ်တိုင်လဲဇံတရားကိုအားလဲထုတ်တယ်ဗျာဇံတရားကိုရှင်းလဲဖြစ်မွန်းတယ်အားလဲထုတ်တယ်ဒီမှာအဲ့ဒါကြောင့်အခုဘုရားမရှိသည်ဘုရားခင်ကိုရမေကြီးကဇာနပတ်တဲ့တော့သူကိုယ်တိုင်လဲဇံတရားဖြစ်မွန်းသူကိုယ်တိုင်လဲအားထုတ်တော့တတိယကဒီဇံတရားကိုသိကျင်တတ်ပါတယ်ပုံနာကိုမှန်ပါဗျာတပ္ပကကျင်တတ်ရှင်းပါဗျာဇံတရားကိုသိကျင်တတ်ပြီးဒီကလာနေတယ်အဲ့တော့ဘုရားကသူ့တည်းအရှင်ဘုရားတို့ကတတိယတို့ကနေသတဲ့ခါကြတာတတိယတွေ့တော့ကတဲ့ဇံတရားရှင်းမွန်တယ်သူ့သွားကြည့်ကြတယ်ဇံတရားအားထုတ်ရှင်းပါအဲ့ဒါလေးကြီးတွေ့ရတော့ဇံကိုသိနေသက်ပုံရတယ်ဗျာအဲ့ဒီတော့ဉာဏ်နာငါတို့ဟောတာခဲ့တာရှိတယ်ကွာရှင်းပါအဲ့တော့ဟောတာလည်းရှိတယ်။ရမယ်။ဟုတ်လား။ဒီမှာရှောင်ကျင်းရမယ်ဆံ။မှန်ပါ။မရှောင်ကျင်းရမယ်ဆံရလို့နှမျိုးရှိတယ်ဝိသကာရဘုံနိုင်ကြီး။မှန်ပါဗျာ။ဒါဆံနှမျိုးလေ။မှန်ပါဗျာ။ဒကာရမလေး။ရှောင်ကျင်းရမယ်ဆံ2မျိုးတော့မှန်ပါဗျာ။မရှောင်ကျင်းရမယ်ဆံ2မျိုးပါဗျာ။အဲ့တော့ဆံဆိုတာကဒကာရမလေးမာရှေ့တစ်ခုထားပြီးစိတ်စိတ်စူးစူးမရှိပါဘူး။အနာဘာနာကလေကိုပဲဒါမပြောင်းရှုနေရတာပါပါပါပထဝီကတည်းကလည်းပထဝီမြေလေးရှိကဝိုင်းသာပြီးမြေမုံလေးကိုပြောင်းတိုက်သာပြီးဒီကရဟုတ်လားသကောတော့ရှိတယ်ဝိုင်းလေးပထဝီဆိုပြီးဒါမပြောင်းရှုနေရရှိပါပါခင်ဗျာဟုတ်ပါလားအာသာသဆိုလို့ရှိရင်ဆရာမောက်ဖောက်သာပြီးဝိုင်းလေးဖောက်သာပြီးဒါလေးရှိနေရအာသာသောအာသာသောအာသာသောကောင်းရင်ကောင်းရင်ကောင်းရင်ရှိနေရခင်ဗျာသဘောကျရှိပါပါအဲ့ဒါလေဇာလန်းဆိုတာတကူးသွားရင်ရှုတာပဲကွာတဲ့အဲ့တော့ဒီလိုရှုတဲ့ဇာမေမဲ့ဘုရားကပယ်ရမယ်ဇာသိပါဘွာနေရမယ်အတဝမယ်ဇာရလို့ဇာငါရမင်းကတိစ္ဆာမှမထားနိုင်ဘူးသိပါဘုရားရှင်းပြီလားသိပါဘုရားဒါကတော့ဇာတိစ္ဆာမှလို့မရဘူးတဲ့နိဝရမတရားလောဘဒေါသမောဟဥဒိစ္စမာနဝိသိကိစ္စပေတဲ့ဇာလည်းရှိတယ်တဲ့ဒါရီပွားတဲ့ဇာန်လည်းရှိသေးတယ်။ဒါရီပွားတဲ့ဇာန်လည်းရှိသေးတယ်။ဘုရားဓမ္မတော်ဇန်တရားကြောင့်ဝိသကာရဘုံနာမေးလို့ရှင်အနန္ဒာဖြစ်ရတာ။မှန်ပါဗျာ။အဲ့ဒါဒီကုသသမီးလေးတွေဒကာဓမ္မတွေကကြီးနေတော့စိတ်စိတ်ဆူဆူမျက်လုံးတက်ကိုမြင်မနေဘူးလား။မှန်ပါဗျာ။အဲ့ဒါဇံပဲ။မှန်ပါ။ဇံပဲ။မှန်ပါ။တကယ်ကကိုသားသမီးများကြည့်နေကဗေမရသွားသည်ဇလုံးလေးကြည့်လိုက်နှုတ်ခမ်းလေးကြည့်လိုက်ဒီညာနာရှိသလားဒီညာဝေဒနာရှိသလားဟုတ်လားဒီညာလေးဘာလေးမဖြစ်ဥမာတော့အစွက်ရှိနေမျက်နာလေးပေါင်းပေါင်းပြန်ပြီးဒီကလာသူ့စိတ်ထဲမှာကြည့်နေတဲ့အခါတခြားစီအာယုံပြေးသေးအဲ့ဒါဇံပဲကွာသဘောကျစိတ်စိတ်ဆူဆူရွှင်ပါပါလေဇံပဲတဲ့ဓမ္မတွေရင်းမိအဲ့ဒီဇံကတော့ဟေးတဲ့ဇာမဇန္တာနိဝရဏဆိုတဲ့လောဘတရားတွေကအင်းဘွားတော်လာသေးတယ်ဇံတော့ဇံပဲကွာဇာမဇန္တာနိဝရဏဆိုတဲ့လောဘတွေဘွားမလားဘွားပါပါအဲ့ဒီဇံမျိုးကြတော့ရှောင်ကျင်ရမယ့်ဇံဟေးသဘောကျရှောင်ကျင်ရမယ့်ဇံတဲ့သဘောကျပါဗျာတခါတော့ရှောင်ကျင်ရမယ့်ဇံဆိုတာဒီကိုယ်စိန်လေးကြည့်ပြီးဒီကရာကိုယ်ပရမရာလေးအ
ဲ့ဒီဇွမ်းမျိုးကြတော့ဘုရားကကြောင်းချင်းရမယ်ဒီလောကမလာတဲ့အာယုံမျိုးကြလို့ရှင်တော့ပြန်သံကိုဘုရားကချိန်မွန်းတယ်လင်းပြီလားဒီလောကသေအောင်ကျุနိုင်တဲ့ဇာမျိုးကြတော့ချိန်မွန်းတယ်လောကပွားလာတဲ့ဇာမျိုးကြတော့ပေးရမယ်လို့ဇံကိုနှစ်မျိုးလို့ဝတ္တကာရကုဏပပသဘောကျဒါတခါစဉ်းစားအောင်ဇာတိယဒီကားလို့ဆိုရင်ဒကာရမတို့ဒီတကူဒီတော့အာယုံကြောင့်ခဏကမြေလေးဝိုင်းပြီးရပသိပတိလို့ရှိပါမြောင်များရဇံရတယ်ဆိုတော့နိဝရဏတရားဆိုတဲ့လောဘဒေါသမောဟဣဿမစ္စရိယမာနဒိဋ္ဌိဝိသိစာဥဒ္ဒစ္စဟုတ်ဒါတွေကဒကာရမတို့ဝန်းနဲ့အပြည့်ဝန်းရပြည့်ရှိဒီလိုဇာမျိုးကြတယ်နော်ဝန်းရပြည့်ရှိနေတယ်ကွာပြင်မဲ့ကဇာနဲ့ရှုပြင်မဲ့ကိုတော့ပြင်ရှုနေခြင်းကြောင့်ဇာတော့ရပါရဲ့အတွမ်းမှာဒီမြုံပြီးဒီကလာနေတဲ့အနုပြယဆိုတာနိဝရဏတရားတွေကမသိဘူးကွာအဲ့ဒါမျိုးလဲဘုရားရှင်ကိုရမကြီးကဇာလို့တော့ခေါ်ရမရှင်းမွန်းသေးဘူးနိဝရဏမကုန်ဘူးရင်းမိလားဒါပြန်ကိုသားသမီးကြီးရဲ့ဇာမျိုးလဲနိဝရဏဖြစ်လို့ပဲရမယ်။ဒါပြန်လောကီဇံတွေကိုလဲနိဝရဏကိုသုံးအောင်မလုပ်နိုင်လို့ရှိရင်ဖြင့်ဒီကဲသုံးအောင်လိုက်လိုက်ပါဦး။လောက်တယ်လို့ပေါ့ဗျာ။ဒီရင်ရမနေနဲ့ဆိုတဲ့အိဗေသဘောကျ။အေးဒါကြောင့်ဝိပဿနာမှပဲသုံးတယ်ဆိုတာပေါ်လာကြ။ဒါသိနေကြ။ရပါဗျာ။ဒါပြန်ရဟန္တာတို့အဲ့ဒီဇံတရားကိုဝတ္တကာရဘုံသားကမဲလို့ဒီလောဘဒေါသမောဟမသေးတဲ့ဇံမျိုးခုတွေ့အဲ့ဒီဇံတွေဘုသိဘုရားကချင်းမွန်းတော့မမှုဘူးတဲ့ဒကာဓမ္မတို့သဘောကျလောဘဒေါသငုံနေတဲ့ဇံမျိုးကိုဘုရားချင်းမွန်းရတာဒါပြန်မြင့်ပြအောင်ရှုနိုင်တဲ့ဇံမျိုးဆိုမှချင်းမွန်းတယ်လို့ကျန်လာကပါဗျာသိတာမင်းကဇံဆိုလို့ရှင်ဘုရားဇံကိုလည်းရှင်းမွန်တယ်ဇံကိုလည်းသူကိုယ်တိုင်ဝင်စားနေတာတွေ့ရတယ်ဆိုတော့ဇံဆိုမင်းကတမျိုးတည်းမှတ်ထားတယ်ဘုရားကရာဘုံနာတဲ့ဟောဘူးပါတဲ့ပေးရမယ့်ဇံတမျိုးဟုတ်လားဘွာမြာအပိဒကရာနေရမယ့်ဇံကအဲ့ဒါကြောင့်ခမည်းတော်ဒကရာမတွေရှုနေတဲ့ဥစ္စာလည်းဇံပါပဲဘာကြောင့်လဲဆိုတော့အပြည့်လာတဲ့ကိုသောင်းပြီပြရသေးရလားတခါတခါမိအောင်ရှုနေရတာဝေဒနာလာလဲအင်းပြေဒုက္ခပြေဒုက္ခမိအောင်မရှုရဘူးပညာလာရောပြေဒုက္ခပြေဒုက္ခမိအောင်ရှုရစိတ်လာပြန်တော့ရောအေးပြေဒုက္ခပြေဒုက္ခမိအောင်မရှုရဘူးလားအေးဒီလိုမိမိရရရှိအောင်ပြန်မရှုရဘူးလားအဲ့ဒီကဲဆိုရှုနေတာဒါဘယ်မှမပြေအောင်လဲသူလည်းမရှုရဘူးအဲသူလည်းဒါကတော့ဘောတဲ့ဇံရောမဲ့ရောတခါလဲပါသွားတယ်။တိုက်တိုက်ရှူရှူတာကဇံ။သဘောကျ။ကိလေသာသေအောင်တတ်တာကညာ။ဇံရောညာရောတွဲသွားတယ်။ရှင်းလား။အခုဒီကရမတွေခေါင်းကြီးပြည့်နေတဲ့အလုပ်ကဘာပါလဲ။အဲ့ဒါကြောင့်ဇံလန်းပြီးသားမပါတော့။သဘောကျ။ဇံရောညာရောတခါလဲပါမသွားဘူး။အေးဇံရောညာရောပါသွားတော့မှသူကျေးဇူးခံစားရတာပေါ်လာတခါသိပြီ။မှန်ပါပါဗျာ။ဘယ်လိုပေါ်လာတော့ဆိုတော့ဇံကအာရုံကိုစိတ်စိတ်ဆူဆူရှူတော့ဇံကအပေါ်ယံတွေကိုပြပန်တပင်အပေါ်ယံကြောက်ဖြတ်ပလိုက်။မှန်ပါဗျာ။အမြင့်တွေဥတွေရတဲ့ဂျာန်ညာရပါဗျာ။ညာကအမြင့်တူပလိုက်တော့ပါကြံလေဒီခန္ဓာပင်ဒီဝိဇာတနာဥတွေလည်းပြောင်းပြောင်းပါဘူးလူကောင်းတဲ့ဆောင်ပြမာကောင်းဆိုတဲ့ပင်တွေလည်းပြောင်းပါအဲ့ဒီတော့ဘုဒ္ဓဃာဓမ္မတွေခွင့်ကြီးပေးနေတဲ့ဒီကသစ္စာသဒွေဓမ္မယုကနန္တာဘုဒ္ဓံဒီသမထောသဝိပဿနာသသစ္စာဝိပဿနာရှိရာဌာန၌ဒွေဓမ္မဟောတော့ဓမ္မတရားတို့ဒီဘုဒ္ဓံဒီဖြစ်ကုန်၏ဟုတ်လားသမထောသသစ္စာရှိရှိနေတဲ့သမထအရည်ဒီကောင်ဝိပဿနာသာနိဗ္ဗာန်တရားတွေသတ်နေတဲ့ဝိပဿနာရည်ဒီကောင်ယုဂနန္တာအစုံအားဖြင့်ဝါတွဲပူတန်းတွေဖြစ်ကြကုန်ပါပါခင်ဗျားတို့လုပ်နေတဲ့လောကသမထဥပါဒနာတွဲပြီးပါသွားတဲ့အလုံးရင်းမိကြပါတဲ့ဓမ္မသမထက
လူကောင်းသားကောင်းဒီသစ်ပင်တစ်ပင်မှာတကားဆိုရင်ဒီနဲ့ကပ်ချလိုက်ပြပါဗျာဥရှိတဲ့သစ်ပင်ပြပါတော့မိုးကြပေါ့ပြပါဗျာဟုတ်လားဝိပဿနာရာဥပါဒူလိုက်ပြပါဗျာဒါနဲ့အဲလိုတွဲလို့တဲ့အလောက်ကဖြင့်ဟုတ်လားပင်စီကြီးလည်းပြုတ်ပြုတ်ပါဗျာ။ဥလည်းပြုတ်ပြုတ်ပါဗျာ။ငါကူစလုံးမသေးဘူးလား။ဒါပြန်ဝိဇာတဏ္ဍာနဲ့တူတဲ့လူကောင်းသားဆောင်ပြမာကောင်းဤဥတွေကမကုန်ဘူး။ပြုတ်ပါဗျာ။လူကောင်းသားဆောင်ပြမာကောင်းဤတော့ပင်စီခက်မှဒုက္ခသစ္စာကြီးကမပြောင်းဘူး။ပြုတ်ပါဗျာ။ဒါကြောင့်တရားဓမ္မတွေရှိနေတော့သမာဓိမဲ့ခင်နဲ့ပညာမဲ့ခင်တွဲရကြည့်ပါတယ်လို့သိသိကြကြပတ်ပါ။ရှင်းမလားသမာဓိမဲ့ခင်နဲ့ပညာမဲ့ခင်တွဲရလာတယ်ဆိုတော့တရားဓမ္မတွေအင်းတို့သမထအထူးလုပ်ကြမလို့တော့ပါပါဗျာသမထဥပဒနာပါဖြင့်တွဲပြီးပြနေတဲ့တရားဓမ္မတွေသံဃာရရှိဖို့လိုသေးတာပါပါဗျာအင်းဒါဖြင့်တရားစင်တွတ်တို့ဒီကားလို့ဆိုရင်ဖြင့်ပါပါဘောရင်းဘောရင်းဒီဒုက္ခဒီဒုက္ခတရားဓမ္မတွေကညာနဲ့ရှုနေတော့တိုက်တဲ့သူရှိတာကဇံပေါ့ဗျာဟုတ်လားတိုက်တဲ့သူအာယုန်ဒီတဲ့တာကဇံပြတော့သဘောကျပတိတို့သမာဓိတို့ဝိရိယတို့ပေါ့ဗျာဟုတ်လားဒါလေးဒုက္ခလေးတွေပဲလို့မြင်နေတာကညာပေါ့ဗျာသဘောကျတိုက်တဲ့သူရှိတာကဘာလဲဇံပါဗျာဒါလေးတွေကဒုက္ခလေးတွေပဲလို့သိတာကအဲ့ဒီဇံနဲ့ညာနဲ့တွဲသွားညာကဥပဒနာဇံကသမထအဲ့ဒါကြောင့်ဒကာဓမ္မတွေဒီမှာနားရတဲ့တရားဒီကနည်းနဲ့အထုတ်တဲ့ဒကာဓမ္မတွေကြတော့ဇံလားညာလားတခါတည်းတွဲပြီးအထုတ်တာလို့သေပြီးဆိုင်ကြဆုံးလက်ချက်ချပါဘုရားအဲ့ဒီကနိဝရဏဆိုတဲ့လောဘဒေါသမောဟတွေကပါပြီပါတော့ပါဘုရားအောင်းနေနိုင်သေးရလားမလို့ပါဘုရားဇံလားဒီအထုတ်မယ်ဆိုနိဝရဏကဝန်းထဲကဥသဘောနဲ့အောင်းပြပါဘုရားအမြင့်မတွေ့နိုင်ပါဗျာညာပါလာတော့ပါပါဗျာမကွာဘူးလားအေးဒါကြောင့်ဇံလန်းနဲ့ညာလန်းကိုဒီကတော့ဖြင့်ဘုရားသခင်ကိုယ်တော်ကြီးဟောတော်မူတဲ့အချိန်တွေ့လို့ပါဗျာဝတ္တကာရပုံနာမေးလို့ဤကသာမဟုတ်ဘူးပါဘုရားသခင်ကိုယ်တော်ကြီးကဇံကိုလည်းရှင်းမွန်းတော်မူတယ်ဇံကိုလည်းသူကိုယ်တိုင်ဝင်စားတော်မူတယ်အဲ့ဒါဇံလန်းအတော်ရေးကြည့်ပုံရတယ်ဘုရားလို့ကူကရှောက်လို့ရေးအဲ့ဒီမှာကျန်နေရဟေးဇံလားပဲမရှိမွန်းတဲ့ဇံရှိမွန်းတဲ့ဇံမျိုးရှိတယ်ပါဗျာနိဗ္ဗာန်ဆိုတဲ့လောဘဒေါသမောဟသိအောင်လုပ်တဲ့ဇံမျိုးကြတော့ဖရဲရှိမွန်းဓာရီအောင်နေတဲ့ဇံမျိုးကြရင်ပါဗျာအဲ့ဒီကတော့ကျန်နေရပြေးလိုက်တော့မှအမလေးသဘောကျတယ်ဗျာသဘောကျတယ်တဲ့ဇံလားတပည့်တော်ကတစ်မျိုးတည်းသဘောကျနေတာဘုရားလည်းရှင်မွန်တယ်ဘုရားလည်းကိုယ်တိုင်ဝင်ကြတယ်ဆိုရင်ဒီတော့ကိုဘုရားကျဲ့အလုံးလို့မှတ်နေတယ်တဲ့ဟုတ်ဘူးကွာတဲ့ဘုရားသခင်ကိုရမကြီးကဝင်ကြတယ်ရှင်မွန်တယ်ဆိုတော့သူ့မှာဥပဒနာလန်းဇံလန်းတွဲတက်ခဲ့လို့ကိလေသာကသတ်เสียမှာမရှိတော့ဇံဝင်ကြနေတာမင်းတို့ဘုရားရှင်ကဒီကစားမှာဆိုလို့ဖြစ်ပါလားဟုတ်ပါဘူးရုပ်ပြီလားအဲ့ဒါတရားဓမ္မတို့ဝိဒ္ဓရာပုံနာကိုရှင်အနန္ဒာကဖျားဟောတော်မူတဲ့နောက်ဆက်တွဲဖြင့်နဲ့ဖြေလိုက်ကြတယ်ရှင်းမလားရှင်းပါဗျာရှင်သာဘုန်းကြီးတဲ့တရားဓမ္မတွေဇံလန်းညာလန်းကိုပြမကွဲနဲ့မှန်ပါဗျာရှင်းမလားအေးဘယ်တော့သာဇံလန်းညာလန်းမကွဲရမလို့ဆိုတော့ဖြစ်ဒုက္ခပြေဒုက္ခမြင်သိကစရဇံလန်းညာလန်းခွဲဖို့မလိုတော့မှန်ပါဗျာဟုတ်လားမှန်ပါတခါရုပ်နာခွဲနေတဲ့တုန်းကလည်းတခါစီရင်မှန်ပါဇံလားမပါဘူးဗျာမှန်ပါညာလားမဲ့မှန်ပါသဘောကျပါဗျာအဲယုံနာခွဲနေတာလည်းညာမဲ့မှန်ပါဗျာတရားအကြောင်းပြုခွဲနေတာလည်းညာပါဗျာအေးညာအဲ့ဒီကဇံကတော့မုတ်ရမုတ်ရပါနေတယ်ညာကစီဥစီမှန်ပါဗျာသဘောကျပါဗျာတရားပြည့်ပြည့်စုံစုပြန်တော့ဘယ်သူကဥစီနေဗျာညာပါလားမှန်ပါဗျာဇံကမပါပဲနေသလားမှန်ပါဗျာဇံကလည်းပါတယ်တွဲရဲ့တို့တော့ခေါင်းဆောင်ဘယ်သူဖြစ်ညာပါဗျာအဲဒါကြောင့်ဝိပဿနာရှုတဲ့ပုဂ္ဂိုလ်ကျတော့ဉာဏ်ကဥသိပြီသမထဆိုတော့ဇာန်ကနောက်လိုက်ချင်းပါပါဘုရားဟုတ်လားဘာရံသမာဓိတို့ဝရိယတို့ပတိတို့ဒါတွေဇန်လေးခုရအဲ့ဒါတွေကနောက်လိုက်ချင်းပြီးပညာရရှိကြတယ်ပါပါဘုရားသဘောကျဒါကြောင့်ခင်ဗျားတို့ဒီကိုယ်ပိုင်ဉာဏ်နဲ့ဆွေးနွေးပြီးဒီကရဓမ္မတွေကစဉ်းစားလို့ချင်းချင်းအင်းတပည့်တို့ပြက်ကလေးတွေမြင်ကြဗျာဒီပါဒီပြက်ကလေးတွေကလည်း
တကယ်ဒုက္ခလေးတွေဗျာပြက်လိုက်ပြက်လိုက်ပြက်လိုက်ဒီဒုက္ခတွေကြီးတာတော့မရှိဘူးဗျာဒိဋ္ဌိရဲ့ဒုက္ခပါလားတော့မြင်လို့ရှိရင်ဖြင့်ဒကာရမတွေဒုက္ခနဲ့လဲပฏิဝရိယသမာဓိဥတည်တာလဲ2မျိုးဟုတ်လားအမှားမြင်တဲ့ဉာဏ်ကလည်းဒါတွေကြီးတဲ့ဒုက္ခမရှိအောင်မြင်တဲ့ဉာဏ်နဲ့ဉာဏ်နဲ့ဆိုတော့သမာဓိဒီသမာသင်္ကပ္ပနှစ်ခုတွဲရကလည်းပါလျက်နေသောကြောင့်ဖြစ်ဒုက္ခဖြစ်ဒုက္ခလဲမြင်တယ်ဘာကြ။အဲဒီဒုက္ခပြေဒုက္ခလည်းမြင်။ဒုက္ခပြေဒုက္ခစီမတပါ။ဘယ်မှမပြေပဲနဲ့နေတာကပฏิတို့ဝရိယတို့သမာဓိတို့ကြောင့်။ဒုက္ခပြေဒုက္ခမြင်တာကသမာဓိပြီသမာသင်္ကပ္ပကြောင့်။ဟုတ်ပါဗျာ။ဒိဋ္ဌိ။ဒါပြန်အာယုန်တစ်ခုကိုရှူတိုင်းရှူတိုင်းငါးခုငါးခုသိကြားမလို့။သိကြားပါဗျာ။ငါးခုငါးခုသိကြားနေတဲ့အတွက်ဒကာရမတွေนิพพานะเตยะဆိုတဲ့လောဘဒေါသမောဟတတ်နိုင်ပြည့်ရဲ့အဲဒီဈာမျိုးအဲဒီဟာမျိုးကြတော့ဘုရားရှင်းဝန်တော်မူတယ်ဝိသကာရဘုံနာนิพพานะစေတကွာလောဘဒေါသမောဟစေတဲ့တရားတွေကြတော့ဘုရားကဒီဈာန်တော့သူအလွန်ရှင်းဝန်ပေါ်กว่าအဲဒီတော့မှတ်လိုက်ပါဦးသဘောကျဆေဘုဒ္ဓံမှာလာပါဗျာအေမနဘုဒ္ဓံရဲ့ဓမ္မတို့အဲဒါကြောင့်ဝိသကာရဘုံနာနဲ့ဥပရိပါဏာသဘာဝိကမှာဝတ္တကာရပုံနာနဲ့ရှင်အနန္ဒပြိဋိဘစံပြီးမှတွေ့ရတယ်ရှင်ဥစွာသာသနာတော်ကြီးကိုဘွဲ့ွက်သားပါကိုဒိဋ္ဌိမြင်တာနဲ့ဒီအမေးွက်လာတာဟုတ်ပါဘူး။ဒီအမေးွက်လာတဲ့အတွက်ဒီပြေတွေကိုဥပဒနာဉာဏ်ရောက်ရှင်အနန္ဒကဖြေချ။ရှင်ပါဘူး။ဒီပြေကြတာပြေတွေကိုဘုံဝင်ရင်းတော့ပြေးတယ်။ဒါကြောင့်ဒကာရမတို့ဘယ်ဟာတို့အခုလုံနေတယ်လို့ဒီသမထဝိပဿနာတွဲရဲ့အလုံးဆိုတာဖြင့်သုံးဖြည့်ဖြည့်ချာဟုတ်လားဖြစ်ပြလာတိုင်းညာပြီးရောက်နေတာပဲဆိုလို့ရှိရင်ဖြင့်အခုထိမ့်တာတော့ဆိုပฏิနဝရိယသမာဓိဆိုတဲ့သမထကထိမ့်တာဟုတ်လားဒါလေးတွေညာရောက်လာလို့ဖြစ်ဒုက္ခပြဒုက္ခပဲလို့မြင်တာကပညာရမြင်ဟုတ်လားဒါဖြင့်ဒီပညာလေးဘယ်မှမပြေးရထိုင်ကြတာကသမာဓိဒီပညာလေးကအမှန်ကမြင်တာကပညာဒါပြန်အမှန်ကမြင်တာကပညာအမှန်ကမြင်တဲ့ပညာကိုဒီပြေဒုက္ခပြေဒုက္ခဘောမတပဘယ်မှမသွားရအောင်ထိုင်ကြတာကသမာဓိသိပြီလားဒီပညာကိုလည်းထိင်ပါရသေးတယ်သိပြီလားဟောလောကီဥပမာခွန်ကြီးကပြောပါမယ်ญาติเจตลุเสนาติเจตลุครับดาธรรมะรู้ดีต้ากองเสร็จแน่ๆเสนามาช้ามาชื่อแต่ฉิงญาณนี้ทุกข์ป่ะครับครับเอ้อล่ะนี่เนี่ยเตะเนี่ยเอาลงอ่ะล่ะก็ตมะรีลงครับครับโธ่ดีตมะรีอ่ะเตะเอาล่ะลงได้แค่ก็เตยองขึ้นได้ล่ะสรุปเตยองขึ้นได้ครับอปัญญาเนี่ยดูได้ฌีสันโนเล็ดตุชุบแต่เล็ดตุก็มาดาธรรมะรู้แค่เตยองขึ้นဒါပြန်တဲ့အောင်ချိန်နိုင်တာနဲ့သမာဓိနဲ့တူတယ်။သိအောင်လုပ်နိုင်တာနဲ့ရေးမိသလား။တဲ့အောင်လုပ်တာကဘာတော့သမာဓိနဲ့တူတာ။အေးအာယံတစ်ခုစူးစူးဆိုက်ဆိုက်တဲ့အောင်လုပ်တာကသမထညာ။သဘောကျ။မောင်ကိလေသာရန်သူကမောင်ပြစ်ပြီးသတ်နိုင်တာကအဲ့ဒါကြောင့်ဘုရားဓမ္မတွေပြည့်ပြည့်ရှုပ်နေတဲ့အခါကြလို့ရှိရင်ဖြင့်ဉာဏ်ရောတဲ့ဒီပြည့်ပြည့်စီတဲ့အောင်ပေးနေတာကသမထာမြင်တာကပညာဆိုတော့သမထာရောဥပဒနာပညာရောတခါလေးကြောက်တော့ဘူးလားအဲ့ဒါတခါလေးကြောက်တော့ဘုန်းကြီးတရားဓမ္မတွေစိတ်ချရတယ်ရေးရှိပြီမဆိုနိုင်ဘူးလားဒါကြောင့်တရားဓမ္မတွေဝေဒနာလေးတစ်ခုကိုပဲမှာပဲပေါ်ပေါ်ဝေဒနာလေးတစ်ခုပဲမှာပဲပေါ်ပေါ်ပြစ်ဒုက္ခပြစ်ဒုက္ခရောဟုတ်လားဒုက္ခဝေနာလေးပေါ်လာတဲ့ကဲဆိုရင်ပါပြက်ကြလေပါကြအောင်ပြပါဘယ်ဒါကြောင့်ဘယ်နဲ့ကသမာဓိပြောင်းဆိုတော့ဟုတ်လားဒုက္ခဝါဇာနာတောပတ္တဒုက္ခဝါဒုက္ခဝါအရုက္ခမဒုက္ခဝါတံပိဟုတ်လားဒုက္ခတောတံပိဒုပေါ်လာတဲ့ဝေနာလေးတွေကိုလေဒုက္ခတောဖြစ်ဒုက္ခပြက်ဒုက္ခအားဖြင့်ဇာနာတောရှုတော့ပါတာတော်မြတ်သောပုဂ္ဂိုလ်ဟာသမာဓိဤသမာဓိဤဥပ္ပဒိဖြစ်မဖြစ်ဘူးလားဗျာဒါပြင်ဒကာရမတို့ဖ
ဒီလိုကပြေလောက်ကမြန်ရှုနိုင်တဲ့ပုဂ္ဂိုလ်သမားရည်ကြီးပဲမှန်ပါဗျာဝိပဿနာသမားရည်ကြီးဖြစ်ပြီမှန်ပါအဲ့ဒီလေကြော်ပြီးသားရည်ရှုပါများလာတဲ့အခါဒုက္ခဆုံးကိုမြင်လာကြတော့မေတ္တာသမားရည်ကြီးမဖြစ်ပေဘူးလားမှန်ပါဗျာဒါပြန်ကဓမ္မတို့ဝိပဿနာသမားဒိဋ္ဌိမပါဘဲနဲ့မေတ္တာသမားဝိပဿနာသမားရည်ကြီးဆုံးအောင်လာကြစဉ်းစားလိုက်လိုက်မှန်ပါဗျာမဆုံးသေးလို့ရှိရင်လည်းဓမ္မတွေသေးသေးချာချာပါဆောက်ရှုနေရမှာဒုက္ခတွေတွေ့နေသေးတယ်ဗျာဆောက်ရှုရင်ဟုတ်ပါလားဒုက္ခတွေတွေ့နေပါလေဗျာဒုက္ခသုံးပြချက်မချနိုင်ဘူးလားအဲဒါကြောင့်ဒုက္ခအဆုံးကိုမြင်လားဒုက္ခအဆုံးကနိရောဓဖြစ်ပါဗျာ။တပည့်ကြ။ဒုက္ခအဆုံးမှာပါလေ။မြင်လာရ။ဘောနကဖြစ်ပြဖြစ်ဒုက္ခပြဒုက္ခကပါလေ။ဒုက္ခကဒုက္ခပါ။သိနေတာက။အေးပြန်ပြောတယ်တကယ်ဆင်းရစဉ်းစားပါဦး။ဟုတ်ပါဗျာ။ဒုက္ခအဆုံးကဘာသစ္စာလဲ။ဒုက္ခအဆုံးမြင်လာရ။ဟုတ်လား။ဖြစ်ဒုက္ခပြဒုက္ခကသူရှိနေတော့ဒုက္ခဆုံးမြင်နေတဲ့တရားကြောင့်နိဝရဏတရားတွေချုပ်ငြိမ်းရုပ်သိမ်းတာကသမုဒိယသေးတာသဘောကျအဲ့ဒါကြောင့်မယားဓမ္မတို့ခမရတို့ဒီဒုက္ခလို့အမှန်ကန်ပြည့်ရပြန်သမာဓိဖြစ်မှာပဲဒုက္ခလို့အမှန်ကန်မဖြစ်သေးလို့ရှိရင်ဖြင့်မပြည့်နိုင်သေးလို့ရှိရင်ဖြင့်ဒါဝေဒနာပဲလို့ဆိုလို့ရှိရင်မကိုက်ဘူးငါပဲဆိုရင်ဒီကမကိုက်ပါဗျာသဘောကျပါဗျာဒါဖြင့်သာသနာ့ရန်သမာဓိဖြင့်ဖြစ်ကျင်လို့ရှိရင်ဝေဒနာပေါ်တိုင်းပေါ်တိုင်းဒုက္ခမြောင်ကြီးအနိစ္စမြောင်ကြီးအနတ္တမြောင်ကြီးအဲ့ဒါသမာဓိဖြင့်ဖြစ်ပြီးဝေဒနာပေါ်တိုင်းပေါ်တိုင်းငါပါရစ်ကြံပြီးငါကောင်းကြလာရင်ငါဆင်းရဲလာကြပြီးငါအသက်သက်ရှိလာကြပြီးဆိုရင်မိစ္ဆာရိတိသဘောကျဒါပြန်သမာဓိကြီးနဲ့မိစ္ဆာရိကြီးလည်းကွဲလာတကားရှိပါဘုရားဒါကြောင့်ရတ္တဗုဒ္ဓညာနာဟုတ်လားဇာနာယသတ္တပရိယေတိတ္တဘောဟုတ်တယ်မှန်သာယခုလိုရှင်းရှင်းလင်းလင်းပြောနိုင်တဲ့ဆရာတို့ခင်ဗျားတို့သေးသေးချာချာရှားတဲ့ဘုရားမြတ်မောင်ရလွယ်နေဆိုပြီးဖြစ်ပါဘုရားဘာလို့ကြောက်ကြကောင်းဘုရားဒါရင်မယောခင်ကိုရမေကြီးသာမာရမူတာရေးကြည့်လို့ဆိုတာသဘောကျဘုရားဒါရင်ဓမ္မရီဒီနေ့တရားမှာပြန်ဝေဒနာပေါ်တိုင်းပေါ်တိုင်းဘာရှိวะဒုက္ခရှိပါဘုရားဒီဒုက္ခကဒုက္ခသာရကရှိချာဘုရားဘယ်ရှင်နေရောရှိวะမှာပါလိမ့်ဒီခါစီဝေဒနာရှိပါဘုရားအေးတက်လာအောင်တရားစီဘုရားဒုက္ခပြုပါတိအောင်ပါဗျာ။တက်ပါအောင်ခင်ဗျားတော်လည်းမရသေးဘူး။ဒုက္ခဆုံးပါ။အေးဆုံးကြအောင်။ဒုက္ခဆုံးမှသာလေနိဗ္ဗာန်ကိုရ။အဲ့ဒါမြင်သီးတောင်ရှု။သဘောကျ။ဒါပြန်ကဓမ္မတို့ပရမတော်ပြန်ဝေဒနာတွေ့အောင်။ဒုတိယဖြစ်ဒုက္ခဖြစ်ဒုက္ခတွေ့အောင်။တတိယဒုက္ခဆုံးအောင်ရှုလို့ရှိရင်ဈာန်။ခင်ဗျားတို့လူချင်းရဲ့ကိစ္စအကုန်ပြီးပြီဆိုတာသဘောကျပါဘုရား။ဒါကြောင့်ဓမ္မတော့မလွယ်ဘူးလေ။မှန်ပါပါဘုရား။ဒါရယ်အခုတရားကိုချုံးလိုက်ပြန်တော့လေပရမဝေဒနာတွေ့အောင်ချာ။မှန်ပါပါဘုရား။ဒုတိယဝေဒနာတွေကိုဖြစ်ဒုက္ခဖြစ်ဒုက္ခဖြစ်အောင်ရှူ။မှန်ပါဘုရား။တတိယဝေဒနာဆုံးပြီးတောင်ရှူ။မှန်ပါပါ။ဆိုတော့ဓမ္မတော့ယနေ့တရားမှာသုံးမျိုးတည်းနဲ့သက္ကံတပီဟောပြတယ်ပါပါတဘောကြပါရမဘာဘာတွေ့အောင်ကြပါပါပါကြာတဲ့ဝေဒနာဟိုတခါပဲရှင်နေရအောင်ရှိပါဒုက္ခပါပါအဲဒီဒုက္ခပြဒုက္ခရအောင်ရှိတဘောကြပါပါတောင်းမိကာနာမရှိနေနဲ့ဦးပါပါဒုက္ခဆုံးရအောင်ရှိလိုက်ဟုတ်ပါလားဇွဲလုံးမရအောင်တခါရှင်ကြီးခရီးဆိုင်မှာပါပါပါရမတေနာမကဝေဒနာတွေ့အောင်ကြဒုတိယသင်္ခါဘာသာဖြစ်ဒုက္ခဖြစ်ဒုက္ခဖြစ်မဖြစ်ပြအောင်ရှုပါဗျာတတိယကဖြစ်ဒုက္ခဖြစ်ဒုက္ခမတွေ့ဘဲနဲ့ဒုက္ခဆုံးကိုမြင်သိအောင်ရှုပါဟုတ်ပါလားအဲ့ဒီလိုဆိုရှုနိုင်လို့ရှိရင်ဘုန်းကြီးတို့တရားဓမ္မတွေမှာသမထဥပါဒနာစုံတဲ့မဲ့ကျင်7ပါအစုံဖြစ်ပြီဆိုတော့လေရမဆိုင်သေးဘူးလားပါပါပါလေရတော့ပါလေသေးတယ်မလားဆင်းရပါပါပါအဲ့ဒါတရားဓမ္မတို့
ဘာကိုကိုယ်ွယ်ကြမလဲလို့ဆိုတာပြန်လှုပ်လိုက်မေ့သွားမှာသူ့ဘုရားဘုရားဘုရားကိုယ်ွယ်ရမယ်ဆိုတာဒီလောက်ကြီးနေရမှာလားပွားများနေရပါဘုရားဘုရားလောက်ကြီးနေလို့ရှိရင်တရားနဲ့ကိုယ်ကိုပါပြီးတော့လောက်ကြီးရသမထာဘုရားပွားများနေရဘုရားဒါလည်းဖွဲ့ပြီးတော့ဘုရားဘုရားကိုယ်လောက်ကြီးနေရင်ဟုတ်ပါလားဘုရားရှင်ဟောကြားဆောင်ပြတဲ့သုံးပါတဲ့တရားတွေကိုပွားများပြီးဒီကလာနေခဲ့တော့ကိုယ်ပဲဝိပဿနာကိုယ်ပဲနေတာဟုတ်ပါလားသမထသမထနဲ့ဝိပဿနာကိုကျွဲလားဒါကြပြန်သမထကဘုရားလောင်းရှင်ရာကဘုရားနုဂရီကိုရသမထဘုရားထုံးနေတယ်သူတည့်တည့်မြောင်းအားထုံးနေတယ်ဆိုလို့ရှိရင်ပါတော့ဝိပဿနာလည်းဆိုတာသဘောကျတရားတွေကိုတခါတည်းသောတိစိတ္တဓမ္မခန္ဓာရိစိတ္တလောကီကြီးနေလို့ရှိရင်ပါပါလေသမထပဲဒီလိုပါတဲ့တရားတွေကိုခန္ဓာကိုယ်ထဲမှာကြည့်ပြီးကြတာပြည့်ပြည့်ဒုက္ခတွေကိုသမထဥပါဒနာနဲ့ရှုနေရင်ဝိပဿနာသဘောကျအဲ့ဒီကျလို့ဒကာဓမ္မတို့သမထနဲ့ဥပါဒနာလဲကွဲကြဒါပြန်ပွားများနေတဲ့လောကီနိဝရဏကိုသိအောင်ပွားများနိုင်သောကြောင့်သမထနဲ့ဥပါဒနာကွဲမှနိဝရဏသေးတယ်သမထအပြည့်တက်ဆိုရင်និဝရဏငုတ်တယ်လို့မှတ်လိုက်ပါပါ။ရှင်းမလား။និဝရဏငုတ်နေတာကသမထသက်သက်။ရှင်းပါပါ။ရှင်းမလား။និဝရဏနဲ့និဝရဏသိအောင်လုပ်တာရပါတော့။ဒါကြောင့်ဒကာဓမ္မတို့ဇမာရီပေမဲ့လည်းသူပြည့်စင်အပေတို့ရောက်ရောက်ကြသေးတယ်ဆိုတာသဘောကျ။ရှင်းပါပါ။ဟုတ်တယ်အနာကြီးကဇမာပြေပါသွားတော့အဲ့ဒီအနာကြီးလဲကြွပါရောဇမာသူတည်စီကြပါပါဒါကလည်းလူပြေစံလူပြေအနေနဲ့ပဲသွားဝက်တွေတောင်ဖြတ်လိုက်ပြီပါပါရိမ့်ပြီမလားဒါကြောင့်သမရကြီးသက်သက်လုံးမယ်ဆိုရင်ပြန်လာမဆုံးဘူးဆိုတာပေါ်လာကြပါဒါပြန်ဘုန်းကြီးတို့ကဓမ္မတွေပဲလုံးကြမယ်ပါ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 ဝိပဿနာရှိရင်သမရဘာဖြစ်သွားပါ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 အတွန်းဝင်သွားပြီဟုတ်လားရေယူတယ်လို့ဆိုလို့ရှိရင်ပြဖတ်ပါလားလို့မေးရင်အယူဟုတ်ပါဘူးဟုတ်ပါလားရေယူတယ်ပါဆိုရင်ဘာဘာလဲယူလိုက်ကြအဲဒီမှာလေဝိပဿနာရှုနေတယ်ဆိုလို့ရှိရင်ဓမ္မဓမ္မလေးဖွင့်နေတူတဲ့သမထပါလားရေးမိပါလားအတူယူနေဖို့လိုသေးလားအဲဒါကြောင့်ဒီလံကိုကြိုးစားပါသာသနာ့ရင်းတရားအစ်စ်ပြောင်းလို့ဟုတ်ပါဘူးရေးကပလားရေးရလိုက်ပြီးရင်တော့ကြတယ်